င်္ဂလာပါရှင်စက်တင်ဘာလ2ရက်နေ့အတွက်မူလဝတ္တခံမှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းဝင်ရရှိထားတဲ့ဂျူရူနေမုံကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရမမုတ်တုံလေးအားနည်းနေရနေအားတင်းတင်းရှိနေပါတယ်မြန်မာပင်လယ်ပြင်ခံမှန်းချက်ကတော့မြန်မာကန်ရန်ရှောင်းနဲ့ကမ်းလှမ်းပင်လယ်ပြင်တို့မှာဖိုင်းအတင်းတင်းရှိနေပါတယ်လိုင်းမြင့်နေကတော့6ပီရနဲ့10ပီလောက်မြင့်တက်နေပါတယ်ရှင်မူရတော်နိုင်မှုခံမှန်းချက်တွေကတော့စကိုင်းတိုင်းအောက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြနေပြည်တော်စကိုင်းတိုင်းထပ်ပိုင်းမန္တလေးတိုင်းမကွေးတိုင်းကချင်ပြည်နယ်ချင်းပြည်နယ်ကယားပြည်နယ်တို့မှာနေရာကျကျပဲခူးတိုင်းရှမ်းပြည်နယ်ရှေ့ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာစစ်စစ်ကြံပြည်နယ်တိုင်းတွေမှာတော့နေရာအနှံ့ပြမိုးထချုံလာနိုင်ပါတယ်တနင်္သာရီတိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာတော့နေရာကွက်ပြီးမိုးကြီးနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်နေပူချိန်ခံမှန်းချက်တွေကတော့အမြင့်ဆုံးပူချိန်တွေအနေနဲ့မကွေးတိုင်းမှာ38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းဒေသကြီးတွေမိုးလေဝသခံမှန်းချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်